တနင်္သာရီတိုင်းဒေသကြီးရေဖြူမြို့နယ်အလက်စကန်ဂျီရွာသားတို့ဟာနိုဝင်ဘာ29ရက်နေ့မနက်8နာရီအချိန်ခန့်ကရဘာချံကိုတွားရောက်စဉ်ခြံဝင်းအတွင်းမှာရှိတဲ့တဲအနီမှာမြေမြုံမိုင်းနှင်းမြေကနေဘဲချေကျမပစ္စည်းမှုဖြစ်ပွားခဲ့ပြီးဒါဟာရေမြွနယ်တောင်ပိုင်းနယ်မွန်တနင်္သာရီအစပ်ဒေသမှာပြီးခဲ့တဲ့တလခွဲခန့်အတွင်းမြေမြုံမိုင်းတန်ခံရတဲ့အုံအမြောက်ဖြစ်စဉ်ဖြစ်တယ်လို့သိရပါပါတယ်။ နဝမ29ရက်မနက်ပိုင်းတော့ကမိုင်းနေမိတဲ့သူကအလဲစခန်းကြီးရွာမှာနေထိုင်တဲ့နိုင်ကွန်ဘလိုင်းဆိုသူဖြစ်ပြီးဗေချနာကဂျေမွတ်ပျက်စီးတရားရရှိခဲ့တယ်လို့ညာချေကလည်းအယူကျိုးတရားတွေရရှိထားကြောင်းအခုချိန်ကရဘာဆေးှီးတဲ့အချိန်ဖြစ်ပြီးအခုလိုဖြစ်တော့ရွာသားတွေအနေနဲ့ခြံထဲဆင်းဖို့ကြောင်းယူနေကြတယ်လို့အလဲစခန်းအုပ်ချုပ်ရေးမှူးနိုင်တင်ဆန်ကပြောပါတယ်။အခုလိုဒေသခံတွေမြတာခဏမြေမြုပ်မိုင်းတံခံရရယ်ဆိုတော့ဟိုးရင်ကဆိုရင်မကြောက်မိသလောက်ဖြစ်ပြီးငိမ့်ချင်းဖြစ်စဉ်အောက်ထဲဖုန်းနေကြတဲ့အချိန်မှာအခု လို့ဖြစ်တာဟာကောင်းတဲ့လက္ခဏာမဟုတ်ဘူးလို့ဒေတာကံတူကသုံးသက်ပြောကြပါဗျာ။မွန်စီယက်ဆိုနဝကညိနေမှုဦးမင်းအောင်သူကလည်းဒေတာကံတွေအနည်းနဲ့မတွားရဲမလာရဲဖြစ်နေကြမဲ့ဆိုရင်သူတို့မိသားစုတွေရဲ့အဆဝင်းနေရည်တည်မှုတွေကိုလာထိတ်ခိုက်နိုင်တယ်လို့ပြောပါရယ်။ biga ရဲ့အော်တိုဘာလာ28ရနေ့မနက်ပိုင်းအချိန်ကလေရေမြုပ်နယ်တောင်ပိုင်းဟန်ကန်ကျေးရွာသာတိကိုင်းတိချန်တမမင်းမွန်ချန်းခေါ်အဗလိုင်းစုတို့ဟာတောင်ရှောက်ကွင်းလက်မဘေးမှာရှိတဲ့ခြံထဲကိုအဝင်မြေမြုပ်မိုင်းတလုံးနှင်းမိပေါက်ကွဲမှုကြောင့် မြဘဲခြေပုံဟာကျေမွပျက်စီးတရားရရှိခဲ့တာအော်တိုဝန်15ရက်ကလုံချိုရေလဲကင်းလှုပ်ရှားနေတဲ့မွန်ပြည်သက်ပါတီတက်ဖွဲ့ကရဲဘော်ဝင်ချန်းနိုင်ဆိုသူဟာမြေမြုပ်မိုင်းတလုံးနှင်းမိပေါက်ကွဲခဲ့တာကြောက်ထိုင်းနိုင်ငံဘန်ကောက်သို့မှဘဲခြေတလုံးတစ်ဖက်ဖြတ်တောက်ခဲ့ရတဲ့ဖြစ်စဉ်တွေဖြစ်ပွားခဲ့တာဖြစ်တယ်လို့သိရပါတယ်။